ကျွန်တော်ဒီနေ့စက္ကစကိုကျွန်တော်ဒီနေ့အကျဉ်းချင်းပြပြရစီကျွန်တော်တို့ရခိုင်ပြည်မှာမြောက်ဦးမြို့တော်မှာကာဂိဖွင့်မယ်ဆိုပြီးတော့ကျွန်တော်တို့အသံတွေကြားနေရတယ်မြောက်ဦးမြို့ဆိုတာဟာရခိုင်တွေရဲ့ရှေးဟောင်းမြို့တော်ဖြစ်ပါတယ်အဲ့ဒီရှေးဟောင်းမြို့တော်ကို UNESCO ဝင်ဖို့အတွက်ရှေးဟောင်းသုတေသနဦးစီးဌာနကလည်းပဲစူးစမ်းနေပါတယ်ဆိုတော့ UNESCO ကိုဝင်ဖို့အတွက်ရှေးဟောင်းသုတေသနနယ်မြေဖြစ်တဲ့အရင်တော့ရခိုင်ရှင်ပြည်တွေထီးနေစိုက်ခဲ့တဲ့မြောက်ဦးမြို့မှာရခိုင်တွေဟာအရှိလုံးတသက်သက်နဲ့သူတို့ရဲ့ရှေးဟောင်းရခိုင်နန်းတော်ရနေမြင်ရခိုင်ပြည်များရဲ့ထီးနေစိုက်ခဲ့ရနေရာအဲ့လိုသမိုင်းမှာအထင်ကရရှိတဲ့နေရာကိုသူတို့အမြတ်တူထားကြပါတယ်ဆိုအဲ့လိုအမြတ်တူထားကြတဲ့အတွက်ကြောင့်ရခိုင်တွေဟာသူတို့ရဲ့ဒီမြောက်ရွှေမြို့တော်ကိုသူတို့ဟာဂုံယူဆိုတဲ့လည်းပဲအခုရှိဒီသူတို့ရဲ့ရင်ဖတ်ထစ်မှာခေဇတ်တသမှုအမြင့်တန်းပြောဆိုနေကြပါလေစာပေရတုရကယ် AI သားကြီးကဗျာတွေမှာလည်းပဲသူတို့ကအမြဲတမ်းဖွင့်နှွေးပြီးတော့ရေးကြပြုကြတတ်ပါတယ်ဒီပေါ်ထောင်နေတောင်းနေရှိနေခဲ့တဲ့နေမြေတစ်ခုမှာပုံပြက်ဖြစ်စစ်မြအရာဝတ္ထုမျိုးကိုဘယ်နိုင်ငံတကာမှမဆိုအလုံးရှုံကြည့်ကြပါတယ်အခုလည်းပဲမြန်မာနိုင်ငံမှာစကနေပြီးစစ်အုပ်ချုပ်ရေးစနစ်ကိုအကောင့်တွေဖော်နေတဲ့အချိန်မှာအရင်တုန်းကစစ်အစိုးရလက်ထက်တွေတုန်းကပုံစံလိုမျိုးငါတို့ဒီနေရာမှာလို့ရင်အလုံးဖြစ်တဲ့ပုံစံမျိုးနဲ့သာလုပ်လက်တွေဆိုလို့ရှိရင်ပထမနံပါတ်1ရခိုင်လူမျိုးတွေနဲ့ပြဿနာဖြစ်တော့ပါလိမ့်မယ်ဒုတိယကရခိုင်ရိုးရာယဉ်ကျေးမှုတစ်ခုကိုဖြစ်စီပြုလုပ်လိုက်တဲ့စက္ကစဟာရခိုင်လူမျိုးတွေနဲ့တော်တော်ကြီးကိုပဋိပက္ခ conflict ဖြစ်တော့ပါလိမ့်မယ်တတိယအချက်အနေနဲ့ရခိုင်ပြည်မှာတည်ငြိမ်မြင့်ရှင်းရေးကိုရရှိနေတဲ့ကာလကိုတမင်ပဋိပက္ခအသွင်ဆောင်ပြီးတော့နိုင်ငံရေးမတည်ငြိမ်မှုလူမျိုးရေးမတည်ငြိမ်မှုစီးရဲအရာပြဿနာတွေတက်လာမဲ့ရခိုင်တက်တော့အေးနဲ့ထိတ်တွေ့လာတဲ့ပြဿနာတွေကိုခြုံကြည့်ဖို့လိုပါတယ်အခုရှိမှရခိုင်လူမျိုးတွေကကင့်ကွင်းနေကြသလိုကျွန်တော်တို့လည်းကင့်ကွင်းပါတယ်ဒီနေ့မှာပဲအာမင်ကနေပြီးတော့ကင့်ကွင်းလာခဲ့လို့ပါရှစ်ဆက်ပြီးတော့မြောက်ဦးမှာနေရာကိုနေမြေမှာကာကီကိုသာဖွင့်လှစ်ခင်မဲ့ဆိုလို့ရှိရင်ရခိုင်ရိုးရာယဉ်ကျေးမှုကိုထိပါဇေဒီအတွက်ကြောင့်မလို့သိဘူးလို့ရခိုင်လူမျိုးတွေရဲ့ဆက်ဆံနာမှာရှိခဲ့မဲ့ဆိုရင်စကားအနေနဲ့ဒီဥစ္စာကိုရှောင်ချဖို့သိပါတယ်ရခိုင်လူမျိုးတွေနဲ့ပဋိပက္ခဖြစ်မဲ့အသွင်မျိုးရခိုင်ရိုးရာယဉ်ကျေးမှုအမွေအနှစ်ကိုထိသိမ်းစောင့်ရှောက်ဖို့ကာလမှာရခိုင်ရိုးရာယဉ်ကျေးမှုအမွေအနှစ်မြတ်ရှိနေတဲ့နေရာဒေသတွေကိုဖြစ်စီရုပ်ပြစင်ပြဖြစ်အောင်ကြပြကြရလုပ်တဲ့ပုံစံမျိုးကိုမဖြစ်ဖို့အင်မတန်ရှင်းတုံတရားထားရှိဖို့လိုပါတယ်ဒီလိုရှင်းတုံတရားရှိမှသာလျှင်ဒီကနေ့ဒီအရှင်းနေတဲ့နိုင်ငံရဲ့ပြဿနာတွေကိုရှင်းဆက်ပြီးတော့ကျွန်တော်တို့ဘလို့ရင်းရှင်းဆိုဆက်လက်တူရက်တည်နေရမလဲဆိုတဲ့အချက်ကိုကျွန်တော်တို့ကဖန်တီးယူလို့ရမှာဖြစ်ပါတယ်အဲ့ဒါလို့သာမဟုတ်ပဲငါမြင့်ငါဆိုင်စကိုင်းရောက်ဆိုတဲ့ပုံစံမျိုးနဲ့သာလူရှင်တပတ်ဆန္ဒရှိလို့လုံလိုက်တဲ့ဟဲ့လို့ဆိုလို့ရှိရင်နောက်ဖြစ်လာမယ့်အကျိုးဆက်တွေကိုစကားအလုံးတာဝန်ယူဖြစ်ရှိဖို့လိုပါလိမ့်မယ်။ခိုင်တွေဟာတခါသေးဘူးပြင်ဖို့နားလည်ထားတဲ့အတွက်ကြောင့်နောက်ထပ်ပြင်ဖို့တွေကိုလည်းသူတို့နားလည်နှောကြည့်ထားပြီးသားဆိုတာကိုလည်းသတိထားဖို့လိုပါတယ်။
ကျွန်တော်အနေနဲ့အခုရှိမှမိတ္တရက်ခင်ရှင်တာကစကားစကိုမိတ္တရက်ခင်ပါတယ်ပြီးရင်သုတေသနဝန်ကြီးဌာနတွေရှင်းအောင်ယဉ်ကျေးမှုဝန်ကြီးဌာနတွေစာရေးဆရာတွေသုတေသီတွေအလိုပူပေါင်းပြီးတော့မြောက်ဦးရဲ့ရှင်းဟောင်းနေမြေကဝေကောပြီးတခြားနေရာတွေမှာတခြားသိမ့်တော်တဲ့နေရာတွေမှာသောအလားလူစီကားရအရက်ကနေသောအလားဖြစ်စေတဲ့နေရာဆက်သွယ်ရေးကောင်းတဲ့နေရာတွေမှာအဲ့ဒါလိုကားဂိတ်တွေကိုပြုလုပ်ဖို့သိပါတယ်ကျွန်တော်တို့မြင်ပါတယ်ယထာနဲ့ပုစုံစစ်သေးဝန်ကြီးဌာနကလုပ်လိုက်တဲ့မင်းယထာစစ်တွေကနေပုံနာကျွန်းထိလောက်ပဲရှိပါတယ်စီသူမေယထာကိုမောင်းပြီးတော့သောတာလည်းကျွန်တော်မြင်ပါတယ်လိုက်မေသူမရှိတဲ့ဘုရားကိုလည်းကျွန်တော်မြင်ပါတယ်တို့သူပဲပုံနာကျွန်းမြို့နယ်မှာစီပွေးရေးစုံဆိုပြီးတော့လည်းမြေခွေးတွေသိမ့်ထားပြီးတော့စီပွေးရေးစုံလို့ကြည်ရထားတဲ့ဆိုင်ဘုတ်တော့တွေ့ပါတယ်ဒါပေမဲ့စီပွေးရေးဆိုလို့အတူတခြားကိုလုတ်တဲ့စေုံလည်းမရှိသလိုတမျက်စိကိုလုတ်တဲ့စေုံလည်းမရှိတဲ့အပြင်ဘေးစီပွေးရေးကိုမှလုတ်တဲ့နေရာမဟုတ်ဘူးနည်းနည်းပြီးတော့မရောက်တဲ့အဲ့ဒီနေရာကိုလည်းစီပွေးရေးစုံလို့သိလိုက်တာကိုလည်းကျွန်တော်မျက်ဝါးထိထိကျွန်တော်မြင်နေရပါတယ်အဲ့ဒါလိုပဲမစိုးဖို့နေတွေနဲ့အရင်တော့စစ်အစိုးရတွေလုတ်ထားခဲ့တဲ့ပုံစံမျိုးလုံးနေတဲ့အခါမျိုးဖြစ်နေတယ်လို့အခုလည်းပဲရှင်းဟောင်းသုတေသနရှင်းအောင်ရည်ရည်မှုအပွင့်နှစ်ထုံးကားရာဘူမိနဲ့တဲ့နေမှာအခုလိုခိုင်လူမျိုးတွေရဲ့ဆန္ဒတွေမပါပဲငါတကောကောလှုပ်ရှင်တဲ့ဒီစက္ကစားအခုရှိမှဒီအလုပ်ကိုဒီစီမံကိန်းကိုအများဆုံးရက်ဆိုင်ဖို့လိုအပ်ပါတယ်ဆိုတာကျွန်တော်ပြောချင်ပါတယ်ဘောလုံးကွင်းတစ်ဝင်းမှာဝင်းမြေကြီးတစ်ခုမှာကားကြီးဆောက်လုပ်ဖို့ဆိုတာအင်မတန်လွယ်တဲ့ကိစ္စတစ်ခုဖြစ်ပါတယ်ကားတွေလာလို့ရထားတဲ့နေရာလုပ်ဖို့အတွက်အကောင်းဆုံးသောစီမံကိန်းလုပ်ဖို့အတွက် PhD တယောက်မလိုပါဘူးနိုင်ငံခြားကပညာတက်တယ်မလိုပါဘူးနိုင်ငံတကာကအချင်ပေးပုံကိုယ်တွေမလိုပါဘူးဘောလုံးကွင်းမှာအဲ့ဒီကားသမားတွေလာပြီးဒီနောက်မှာရက်ဆိုရင်ပြီးတော့တဲ့ဥစ္စာကိုစကားစားဟာဆိုစစ်ဦးတော့ကလေးနဲ့ဒီလိုကိုစိတ်သားပြီးဆိုတဲ့ကတော်တော်ကြီးကိုလွှတ်မတက်တဲ့အရှင်းရှိတယ်ဆိုတာကိုကျွန်တော်တို့မြင်ပါတယ်အဲ့ဒါကြောင့်မို့လို့လည်းပဲရုံမျိုးပေါ်ကစီပင်သားရဲ့အဖွဲ့ကလည်းပဲဒီဥစ္စာကိုဒီစီမံကိန်းကိုရက်ဆိုင်မှာရုံမရှိတဲ့ရှေ့ဦးသူတနာအဖွဲ့ကလည်းပဲဒီစီမံကိန်းကိုမြတ်ဆုံးကက်ွက်ပါမြောက်ဦးမရှိတဲ့နိုင်ငံပါတီတွေကလည်းဒီဥစ္စာကိုကက်ွက်ပါမြောက်မရှိတဲ့လူထုတွေကလည်းဒီဥစ္စာကိုကက်ွက်ပါတချိန်တည်းမှာပဲကျွန်တော်စကားစမှာရှိနေတဲ့ခိုင်နိုင်ငံပါတီတွေကဖော်လည်ဖားတွေကလည်းပဲဒီဥစ္စာကိုဒီစီမံကိန်းတွေကိုရတဲ့ပေးဖို့အဲ့ဒီပါစက်တွေကိုဖွင့်ပြီးတော့ပြောပြပါလို့ကျွန်တော်မိတ္တရက်ခံမရစေနေပြည်တော်မှာရှိတဲ့ရခိုင်ဖော်လည်ဖားတွေစစ်တွေမှာရှိတဲ့ရခိုင်ပြည်နယ်စကားစဖွင့်တွေမှာရှိတဲ့ရခိုင်ဖော်လည်ဖားတွေရခိုင်ရိုးရာရည်ကြည်မှုအပွင့်အနှစ်ကိုပျက်စီးစေမဲ့ဒီလုပ်ရက်တွေကိုမလုပ်ရအောင်အဲ့ဒီပါစက်ပေါ်တွေကိုဟာပြီးတော့ဒီစီမံကိန်းရစစ်အောင်တမီပြပါလို့ကျွန်တော်မိတ္တရက်ခံမရစေအလုံးကျေးဇူးတင်ပါတယ်